Wow! အရန်ကောင်းတဲ့ man choy တစ်စိတ် fish finger အရသာကိုခံစားလိုက်ပါ Grandwin Manufacturing မှာထုတ်လုပ်တဲ့ man choy တစ်စိတ်တွေဟာဆိုရင် ISO 22005 certificate နဲ့ EU approval ရရှိထားတဲ့စက်ရုံကနေထုတ်လုပ်ထားတာဖြစ်လို့လက်ဆက်သန့်ရှင်းပြီးအကောင်းဆုံးအရည်အသွေးကိုပေးစွမ်းနိုင်ပါတယ်။ငါးသားစစ်စစ်နဲ့ American နိုင်ငံကတင်သွင်းထားတဲ့အကြော်ကတ်မှုတ်ကိုအသုံးပြုထားလို့အရသာကောင်းမှုပြီးအိမ်ရှင်မတွေအားလုံးကြိုက်နှစ်သက်စီမှာသိကြပါတယ်။ easy to cook ဖြစ်ပြီးစီပူပူထဲမှာ3မိနစ်အပူပေးလိုက်ရုံနဲ့သုံးဆောင်နိုင်ပြီဆိုတော့မနက်စာနေ့လယ်စာညစာအပြင်နေခင်းနေ့လယ်ညလယ်စာအစာပြေစားဖို့လဲအရန်ကိုအဆင်ပြေပါတယ်။ man choy တစ်စိတ် fish finger တွေကို City Mart, Macro နဲ့ Grand Format ဆိုင်တွေမှာဝယ်ယူနိုင်တယ်လို့ Grand Format Facebook page နဲ့ TikTok တွေကနေပြီးတော့လဲဝယ်ယူနိုင်ပါတယ်ရှင်။ဆိုင်မာလာရောက်ဝယ်ယူခြင်းတဲ့သူတွေအတွက်အမှတ်226 228အနော်ရထားလမ်းမပေါ်30လမ်းနဲ့ဘိုးစွန်ပတ်လမ်းကြားဗဘဲရဲမြို့နယ်ရှိ Grand Format ဆိုင်မှာလဲလာရောက်ဝယ်ယူအားပေးနိုင်ပါတယ်ရှင်။